มิงลาวาเชนนักท่องสังกูเนสันวายล่ะนักเสด็จตรงเนี่ยต้องจานิญาบายลุลเลดอาชาแต่อาร์เอฟเอยงมีแต่ญาสิสินโกอเมริกันบีอาร์ซูวอชิงตันดีซีมิโรกันในสแตนทอลลุนีบาบีจิมากาฮิมาสุบาอาร์เอฟเอซีสินโกมีมาเซโนจิญาชินายคุยกันในกูนายที่เต็นเซตต่อมาบ้าดีซีสินโกเบนักตันนิมันเนคุณนายคุยมาดิเจนี่เลตนายมาดิเจยามีทอลลุนเป็นนี่เลจางูเลติเปอแอปาร์เรดิกนี่ด้วยทุจริตเรนิโกซาบีเต็มยาเปบามิชิมမြန်မာနိုင်ငံကလွှတ်တော်တွေမှာတင်ပြဆွေးနွေးနေတဲ့လူမျိုးဘာသာဆိုင်ရာဥပဒေချမ်းတွေနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ရှုတ်ချကြောင်း USCIRF လို့ခေါ်တဲ့နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ဆိုင်ရာ American Commission ကမနေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒီဥပဒေချမ်းတွေဟာမြန်မာနိုင်ငံမှာဘာသာရေးလွတ်လပ်ခွင့်ပုံမကန့်သက်ချုပ်ချယ်တဲ့နေရာမှာဖြစ်တယ်လို့ဗုဒ္ဓဘာသာဝင်မဟုတ်တဲ့သူတွေအထူးသဖြင့်မွတ်စလင်ဘာသာဝင်ဘာသာကူးပြောင်းခွင့်နဲ့လက်ထပ်ထိမ်းမြှောက်ခွင့်တွေမှာခွဲခြားမှုတွေရှိလာမယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။မြမအစိုးရကပြီးခဲ့တဲ့နှစ်မေလကတင်သွင်းခဲ့တဲ့လူမျိုးဘာသာဆိုင်ရာဥပဒေချမ်း၄ခုတည်းကဘာသာကူးပြောင်းခွင့်ဥပဒေချမ်းဟာအာဏာချက်တွေဒင်းကျန်းပြည်နေပြီးလွတ်လပ်စွာကိုယ်ကွယ်ယုံကြည်မှုကိုကာကွယ်စောင့်ရှောက်မယ်ဆိုပြီးတော့နိုင်ငံတကာကိုမြမအစိုးရကကတိကဝတ်ပြုထားတာတွေနဲ့ကွဲလွဲဆန့်ကျင်နေတယ်လို့ USCIRF Commission ကဝေပြန်ထောက်ပြထားပါတယ်။မြန်မာနိုင်ငံမှာဗုဒ္ဓဘာသာဝင်မဟုတ်တဲ့သူတွေအပေါ်ဥပဒေစည်းမျဉ်းတွေနဲ့ခွဲခြားဆက်ဆံတဲ့အလေးအထတွင်ကျင်နေပြီးဒီဥပဒေချမ်းတွေဟာဒီအစွဲလန်းအာဃာတတွေကိုတိုက်ဖြတ်ရမယ့်အစားပုံပြီးခိုင်မာအမြင့်တွယ်လာအောင်ဖန်တီးသလိုဖြစ်နေတယ်လို့အမေရိကန်ပြည်ထောင်စုနိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ကော်မရှင်ဥက္ကဋ္ဌကပြောဆိုလိုက်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်ကျူကုတ်ပန်ဆိုင်မြို့ကောင်းခါကြေးရွာမှာအရမပြုတ်ကျင်အသက်ခံခဲ့ရတဲ့ကျောင်းဆရာမနှစ်ဦးရဲ့ဇာပနာကိုကချင်ပြည်နယ်မြကြီးနားမြို့ကဂျောဘွန်ကချင်နှစ်ချင်းခရိုင်တင်ဆိုင်ကိုဒီကနေ့ပို့ဆောင်တကြိုခဲ့ပါတယ်။ဇာပနာအခမ်းအနားကိုမြကြီးနားမြို့ကန်တွေအပြင်အနေနဲ့အရရက်ကလူလူပရိသတ်တောင်းနဲ့ချီပြီးလာရောက်ပို့ဆောင်ခဲ့တယ်လို့ကချင်နှစ်ချင်းခရိုင်အဖွဲ့ချုပ်ကပြောပါတယ်။ဒီဇာပနာကို88မျိုးဆက်အဖွဲ့အပါအဝင်အရက်ဖတ်လူမှုအဖွဲ့အစည်းတွေနဲ့အမျိုးသမီးအဖွဲ့ကိုယ်စားလှယ်တွေလည်းတက်ရောက်ပြီးအမှုမှန်အမြန်ဆုံးဖော်ထုတ်ပေးဖို့တောင်းဆိုခဲ့ကြပါတယ်။ဆရာမနှစ်ဦးရဲ့အလောင်းကိုမူဆယ်ခရိုင်ကောင်းခါချင်းရွာအထိတွားရောက်ယူဆောင်ခဲ့တဲ့ကချင်နှစ်ချင်းခရိုင်အဖွဲ့ချုပ်ဆရာတော်တွေနဲ့အဲ့ဒီချင်းရွာမှာတက်စခန်းချနေတဲ့ခမရ903တက်ကတာဝန်ရှိတဲ့သူတွေတွေ့ဆုံတဲ့နေရာမှာဒီအမှုနဲ့ပတ်သက်လို့စုံစမ်းစစ်ဆေးဖို့စစ်တပ်ကကူညီမယ်လို့ပြောဆိုခဲ့ကြောင်းသိရပါဗျ။ကချင်နှစ်ချင်းခရိုင်အဖွဲ့ချုပ်ကလည်းဒီအမှုနဲ့ပတ်သက်လို့သမရဦးသိန်းစိန်တမတော်ကောက်ွယ်ရေးဦးစီးချုပ်တို့အပြင်ကုလသမဂ္ဂအဖွဲ့တွေကိုလည်းတင်ပြထားတယ်လို့ပြောပါတယ်ရှင်။ရှမ်းပြည်မြောက်ပိုင်းမှာကချင်ကျောင်းဆရာမနှစ်ဦးအာရမပြုတ်ခြင်းအသက်ခံရပြီးအဲ့ဒီတရင်ကြောင့်မိသားစုဝင်တွေနဲ့မိတ်ဆွေတွေနဲ့အတူထတ်တူထက်မြဝမ်းနည်းမိပါကြောင်းရန်ကုန်မြို့ပြည်ထောင်တန်ရုံကဒီကနေ့ကြေညာချက်ထုတ်ပြန်လိုက်ပါတယ်။ပြည်ထောင်စုအမတ်ကြီးအန်ဒရူးပက်ထရစ်အနေနဲ့ဒီကိစ္စနဲ့ပတ်သက်လို့အလွန်အမင်းစိုးရိမ်မကင်းဖြစ်မိကြောင်းမြန်မာအစိုးရတာဝန်ရှိတဲ့သူတွေကိုဒီကနေ့ညနေပိုင်းကအသိပေးပြောကြားခဲ့တယ်လို့ပြည်ထောင်စုတန်ရုံရဲ့ Facebook အင်တာနက်စာမျက်နှာတွေမှာဖော်ပြထားပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ယုံကြည်စိတ်ချရတဲ့ပွင့်လင်းမြင်သာမှုရှိတဲ့စုံစမ်းစစ်ဆေးမှုပြုလုပ်ပေးဖို့လဲတန်အမတ်ကြီးကတိုက်တွန်းခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ကောင်းခါချင်းရွာမှာအာရမပြုတ်ကျင့်အသက်ခံခဲ့ရတဲ့ကျောင်းဆရာမနှစ်ဦးအတွက်ဝန်းနေချင်းအထိတ်မဲ့အဖြစ်ရန်ကုန်မြို့မဟာဗန်နူလာပန်းချက်မှာဒီကနေ့မနက်ကလွမ်းသူပန်းငွေချတဲ့အစီအစဉ်တစ်ရက်ပြုလုပ်ခဲ့ပါတယ် RFA သတင်းနောက်ကိုအောင်ကိုကိုကတင်ပြထားပါတယ်ရှင်ဒီကနေ့မနက်ကအမျိုးသမီး30ကျော်လောက်ဟာအင်ဂျီမဲရောင်တွေကိုစင်တူဝစ်စင်ပြီးနင်းစီပန်းတွေကရမပန်းတွေနဲ့လွမ်းသူပန်းငွေတွေကိုလွတ်လပ်ရေးကြောက်တိုင်းမှာဝန်းနေချင်းထိတ်မဲ့အနေနဲ့ချခဲ့ကြပါတယ်မရင်းကျစ်တက်ခံရမှုကိစ္စနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးရေးယူပေးဖို့ကိုလည်းအမျိုးသမီးတွေကတောင်းဆိုခဲ့ကြပါတယ်။ဒီကိစ္စကိုအဖြစ်မှန်အမှန်တရားပေါ်ပေါက်ဖို့အတွက်အခုလိုမျိုးအဲ့ဒါမှမရင်းကျစ်ခံရတာလည်းမကဘဲနဲ့ရရဆက်ဆက်တက်ခံရရတယ်ဒီဆီယမ်မလေးနှစ်ယောက်နဲ့သူတို့ရဲ့မိသားစုတွေအတွက်တရားမျှတမှုကိုအမြန်ဆုံးပေါ်ပေါက်ဖို့အတွက်လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးတစ်ခုပေါ့ကျမတို့အမျိုးသမီးအခွင့်အရေးလှောက်ရှားနေတဲ့အဖွဲ့အစည်းတွေနဲ့ပါဝင်မှုနဲ့ဒီအမျိုးသမီးအဖွဲ့အစည်းတွေရဲ့ပါဝင်မှုနဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးတစ်ခုကိုအမြန်ဆုံးလုပ်ဖို့ဆိုကျမတို့အစိုးရကိုတောင်းဆိုသွားပါတယ်။အခင်းဖြစ်ပေါ်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးမြန်မာနိုင်ငံအမျိုးသမီးများအဖွဲ့ချုပ်တွဲဝဲအတွင်ရေးမှူးမက်ဂျူရီယာကအခုလိုပြောပါတယ်။
ปฐมารอเอ็นจิ้นเลยอ่ะเบียวเลยโหอัตันจ้าเลยโหเบียวเลยออตันบ่เนาะซุซุวาวาออเลยอัตันโหตรุจ้ารอสัมมานี่ก็บ่ผิดเลยไม่ตีอยู่สมมุติว่าตรุก็ตะต้นจี้รอตะกาตอกขัดท่าละตุ้ยเลยสรอกอทุตันเลยบ่มาไม่จ้าอูสรอกอ๋อไอ้แม็ดฤบาฤจองน่ะนะล่ะบ่เนาะโหตะเก้ตะเก้ตรุอัญญ์โหไม่ทินเนาะตรุก็เลยเปลี่ยนไอ้ตัวเลยนอกมะเนจ้ารอดีทมิ้นมะเนซาเช็ดซาเช็ดเปี่ยวซาตอกดาเลยไม่ตุ้ยอูสัมมา2รอบก็บ่รู้ผิดเลยแล้วไม่ตีอูตรุก็เลยหลุดไปมาเปลี่ยนตัวจี้ค้านเนี่ยเปลี่ยนมีมาทุตันเลยไม่จ้าเลยฉิ่งจ้าတော့ပြန်လာတယ်ဆိုတော့သူတို့စိတ်ပူပြီးမှသူတို့ပြန်သွားတဲ့ချိန်ကျတော့ဟိုတကားပွင့်နေတယ်ပွင့်ပြီးမှဟိုဆောင်းထဲမှာဆံမတို့နှစ်ယောက်ကိုတွေ့တော့ဆောင်းချုံနေတာတွေ့တော့အဲ့ဒီဆောင်းကိုဆွဲဖေးလိုက်တဲ့ချိန်ကျမှအမဟိုတက်ခံရတာတွေ့တော့ချက်ချင်းရက်ခွဲလူကြီးတွေကိုပြောရက်ခွဲလူကြီးတွေကလည်းဒီပါဆန်ရေးစကန်ကိုကြောင်းကြိုင်းမှအလောင်းကိုလာတေးမှမူစီရင်ခွဲရုံကိုပို့လိုက်တာပေါ့နော်မြစ်ချင်းနှမျိုးခြေဆိုင်ကချင်နေချင်းခရိယံအဖွဲ့ချုပ်ကစာတင်ကြဖို့ဆေးလုပ်ထားတဲ့ကျောင်းဆရာမနှစ်ယောက်ဟာအဲ့ဒီကြေးရွာစာတင်ကျောင်းမှာတာဝန်ထမ်းဆောင်တာတနည်းပြေကန်ဒီအချိန်မှာပဲအခုလိုအရမပြုကျက်အသက်ခံခဲ့ရတာဖြစ်ပါတယ်။သူတို့နှစ်ဦးရဲ့ရုံလောင်းကိုတော့ဒီကနေ့ကချင်းပြည်နယ်မြစ်ကြီးနားမြို့မှာတကြိုလိုက်တယ်လို့သိရပါတယ်ခင်ဗျာ။ RFA သတင်းတော်ကိုအောင်ကိုကတင်ပြပေးခဲ့တာပါရှင်။ပဲခူးတိုင်းပေါင်းတယ်မြို့မှာဘိုကျုပ်အောင်ဆန်းနှစ်တရာပြည့်မွေးနေ့အထိမ့်မဲ့အဖြစ်ပေါင်းတယ်မြို့ပန်းချံမှာဘိုကျုပ်ကျေးရုပ်ကိုထားဖို့ရမီရဖရဲ့တင်ပြချက်ကိုပေါင်းတယ်မြို့အချင်းဦးစည်းဌာနကညှင်းဆိုလိုက်ပါတယ်။ပန်းချံမြေနေရာအချင်းဦးစည်းဌာနကပိုင်တဲ့မြေဖြစ်တာကြောင့်အချင်းတောင်လုံးကျုံကြီးအတွက်ခွင့်မပြုဘူးဆိုပြီးပေါင်းတယ်ထောင်မှုကညှင်းဆိုလိုက်တာလို့ဗိုလ်ချုပ်ရာပြည့်ကျင်းပရေးကော်မတီကပြောပါတယ်။ဗိုလ်ချုပ်ကြေးရုပ်ထားဖို့အစီအစဉ်နဲ့ပန်းချံနဲ့ပေါင်းတယ်အချင်းတောင်ဟာမီတာ200လောက်ဝေးတယ်လို့သိရပါတယ်။ပန်းချံမှာဗိုလ်ချုပ်ကြေးရုပ်ထားခွင့်မရတဲ့အတွက်ပေါင်းတယ်မြို့လယ်မှာထားခွင့်ပေးဖို့နောက်ထပ်တင်ပြသွားမယ်လို့လည်းဆိုပါတယ်။ဗိုလ်ချုပ်ရာပြည့်အခမ်းအနားကျင်းပရေးကော်မတီကိုပေါင်းတယ်မြို့နယ်မှာရှိတဲ့နိုင်ငံရေးပါတီတွေအရက်ဖတ်လူမှုအဖွဲ့အစည်း30ကျော်ကအဖွဲ့ဝင်တွေနဲ့ဖွဲ့စည်းထားပြီးရာပြည့်အထိမ်းအမှတ်ပွဲတွေအတွက်ကောက်ခံရရှိထားတဲ့ရန်ပုံငွေတွေနဲ့ဗိုလ်ချုပ်ကြေးရုပ်ထုတ်လုပ်မယ်လို့သိရပါပါရှင်။ရန်ကုန်တိုင်းရွှေပြည်သာစက်မှုဆောင်မှာရှိတဲ့ဟန်ချင်းအထည်ချုပ်စက်ရုံအလုတ်သမား1000ကျော်ဟာအခြေခံလစာချက်3000တိုးမြင့်ရရှိဖို့အတွက်စက်ရုံရှိမှဆန္ဒပြနေတာ3ရက်ရှိပြီဖြစ်ပါတယ်။အလုတ်အမားကိုယ်စားလှယ်တွေနဲ့အလုတ်ရှင်တို့ညှိနှိုင်းနေပေမဲ့လည်းပြည်လဲမှုမရရှိသေးဘူးလို့ဆန္ဒပြအလုတ်အမားတွေကဆိုပါတယ်။ဟန်ချင်းအထည်ချုပ်စက်ရုံဝန်ထမ်းတွေဟာလက်ရှိမှာအခြေခံလစာချက်3000ခွဲကနေ6000ခွဲအထိသာရရှိကြတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်မေလကလည်းအဲ့ဒီစက်ရုံကအလုတ်အမားတွေကအခြေခံလစာချက်2000တိုးပေးဖို့အတွက်ဆန္ဒပြတောင်းဆိုခဲ့ရမှာအလုတ်ရှင်ကချက်6000တိုးပေးခဲ့တာကြောင့်ပြည်လဲမှုရရှိခဲ့တယ်လို့သိရပါတယ်ရှင်။တနင်္လာရီတိုင်းတွင်လျှက်စင်မီတာကတယူနစ်ကို35ကျပ်သတ်မှတ်ပေးဖို့အတွက်တဝယ်မြို့မှာဒီကနေ့ဒေတာကန်1000ကျော်ဆန္ဒပြခဲ့ကြပါတယ်။လက်ရှိမှာတယူနစ်ကိုကျပ်400ကနေကျပ်1000ကျော်အထိပေးပြီးသုံးစွဲနေရတယ်လို့ဆန္ဒပြတဲ့သူတွေကဆိုပါတယ်။ဒီဆန္ဒပြပွဲကိုတနင်္လာရီတိုင်းသဘာဝတယံစာတအကျိုးခံစား권ရရှိရေးကော်မတီကဦးဆောင်တာဖြစ်ပြီးတဝဲလောင်းလုံးတရက်ချောင်းနဲ့ရေပြူမြို့နယ်တွေကဒေသခံတွေပါဝင်ခဲ့ကြပါတယ်။တနင်္လာရီတိုင်းမှာလျှက်စစ်တအားကိုအစိုးရကဖြန့်ဝေပေးတာမဟုတ်ဘဲပုပ်ပလိကလုပ်ငန်းရှင်တွေကသာမီးစက်တွေနဲ့လျှက်စစ်မီးပေးနေရတာလည်းဖြစ်ပါတယ်ရှင်။မြန်မာနိုင်ငံကတရားစီရင်ရေးဟာလွတ်လပ်မှုမရှိဘဲချုပ်ကန်ချေလေသူတွေရှိနေတဲ့အတွက်တရားရုံးတွေကိုသပိတ်မှောက်မယ်လို့ပုံမှန် 905 ခခွေးနဲ့ဖန်စီတရားဆွဲဆိုခံနေရတဲ့ကိုဝေလူကပြောပါတယ်။ကိုဝေလူဟာမိချောင်းကန်တပိတ်ကိုအားပေးကူညီတဲ့အတွက်စူပူအောင်လှုပ်ဆောင်မှုပုံမှန် 905 ခခွေးနဲ့ပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့ကအဖမ်းခံထားရတာဖြစ်ပါတယ်။သူ့အပေါ်ဆွဲဆိုထားတဲ့အမှုဟာအာမခံရနိုင်တဲ့အမှုဖြစ်ပြီးလက်ရှိရုံးချင်း၄ချိန်ထွက်ဆိုပြီးဖြစ်ပေမဲ့အခုချိန်ထိအာမခံမပေးဘဲချုံနောင်ထားတယ်လို့ဆိုပါတယ်။လက်ရှိတရားရေးစနစ်ဟာလူတစုတဦးတယောက်ကတရားစီရင်ရေးမှန်းနိုင်ကိုလွှမ်းမိုးချုပ်ကင်ထားတာဖြစ်တဲ့အတွက်သူ့အနေနဲ့နောက်ထပ်ရုံးချင်းတွေကိုလုံးဝရင်ဆိုင်မှာမဟုတ်ဘဲထောင်ထဲမှာပဲနေပြီးတရားရုံးကိုသပိတ်မှောက်မယ်လို့ကိုဝေလူကပြောပါတယ်။ကိုဝေလူဟာမနေ့ကလည်းမိုးတိမိုးမိရွှေလုတ်သားအရေးနဲ့လျှက်စစ်မီတာကတိုးမြင့်ကောက်ခံမဲ့အပေါ်ကန့်ကွက်ဆန္ဒပြခဲ့တဲ့အတွက်စီတန်းလှည့်လည်ခြင်းဆိုင်ရာပုံမှန်ဆက်ရှိနဲ့ထောင်သုံးလကြာခံခဲ့ရတဲ့သူလည်းဖြစ်ပါတယ်။အဲ့ဒီနောက်ရန်ကုန်မြို့တော်ခမ်းမရှိမှာဆန္ဒပြနေတဲ့မိချောင်းကန်တပိတ်စခန်းကပြည်သူတွေကိုဝိုင်းဝန်းကူညီခဲ့တဲ့အတွက်ဖမ်းဆီးခံခဲ့ရတာလည်းဖြစ်ပါတယ်ရှင်။မြမတက်မတော်က2022ခုနှစ်ဇွန်လကစပြီးကလေးစစ်သားစုဆောင်းမှုရပ်တန့်မှုဂရီကဝေပြုတ်ထားပေမဲ့အသက်18နှစ်အောက်ကလေးငယ်တွေကိုစစ်တပ်တဲ့
ตัวมีอารมณ์ค่ายสีนิรมเมลูพิจิตรเชื้อใจ Chai Soldiers International ลูกคอเร่คลิสตาต้องพิมพ์ดาซีอภัยกับโยเลยบาร์เลยนัทองสตองกูเนสเตมาลากันเน่นัทองสลีกูเนสโซไลลาทีเมื่อมาในงานนี้มาพิลูกเคเร่เลล่าด้วยชีเจดีกูเชื่อแค่มีสามีน่ะนัทเซชิมีน่ะบาร์เร่สิ่งแข่งซาดะซังโอ Chai Soldiers International อภัยกับดีกันเน่ทุกอย่างไล่ดาบะกุลาตมะกะซังจีลีลายอภัยกะลักแข่งยาชีทาเรไดซารีอะยะ2023กุเนกะซะบีคะลีสิตาสุซาวเนอะหมู่บาง800จอชีลีดีเดโลอะซิยันคันซากะพอปะทาบาระเมมาสิตะอะยาชีรีเนอะยะตาปวยซารีฮาซินเยนวนบาบีจ้องมะเนไนเนคะลีตังเงรีโกลาซาก้าวเนอะลุยามะโลต้วยซองพยายองเนนีฉิ้งฉอกเดนีรีเนสิตะเทโกต้วยนีเดโลโซบาระဒါပြင်မှတ်ပုံတင်ကပြားတွေစီစင်ရေးကပြားတွေနဲ့အိမ်နောင်စုစည်ရင်တွေမှာမွေးသရက်ကရစ်ကိုလိမ့်လေပြင်ဆင်ပြီးတော့စစ်သားစုဆောင်နေတာတွေလည်းရှိနေသေးပဲလို့ဆိုပါတယ်မြန်မာအစိုးရအနေနဲ့ခလေးစစ်သားစုဆောင်အသုံးပြုနေတာတွေရပ်တန့်ဖို့ဂရိကဝတ်တွေအမြန်ဆုံးအကောင့်တွေဖော်ဖို့ကိုလည်း Chai Soldiers International အဖွဲ့ကတောင်းဆိုလိုက်ပါတယ်ရှင်ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာဝင်ပြုပါရှင်မကြခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်ပေးမှာပါပရိသတ်များရှင်ကျမတို့ RFA ရေဒီယိုနဲ့ရုပ်သံအစီအစဉ်တွေကိုလက်ကင်ဖုန်းတွေကတဆင်လဲအချိန်မရွေးဖတ်ရှုကြည့်ရှုနားဆင်နိုင်မဲ့ RFA Mobile App ကို Google Play Store နဲ့ iTunes Store တွေကနေရယူနိုင်ပြီဆိုတဲ့အကြောင်းကိုလည်းအသိပေးအပ်ပါတယ်ရှင် RFA ပရိသတ်များရဲ့ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုစီစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေအပတ်စဉ်ကဏ္ဍတွေကိုစက်တိုက်ထုတ်လွှင့်ပေးမှာပါဗိုလ်ချုပ်အောင်ဆန်းနှစ်တရာပြည့်အထိတ်အမှတ်ဂုဏ်ပြုဖျော်ဖြေပွဲကို NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လူငယ်ဗဟိုကဦးဆောင်ပြီးနေပြည်တော်ပြည်မနာမြို့ကတပေါင်းကွင်းမှာမနေ့ညကကျင်းပခဲ့ပါတယ်အဲ့ဒီအခမ်းအနားကို NLD ပါတီဥက္ကဋ္ဌတော်အောင်ဆန်းစုကြည်တက်ရောက်ပြီးမိန့်ခွန်းပြောခဲ့ပါတယ် RFA သတင်းတော်ကိုကျော်သူကတင်ပြထားပါတယ်ရှင်နေပြည်တော်ပြည်မနာမြို့နယ်မှာကျင်းပတဲ့ဗိုလ်ချုပ်နှစ်တရာပြည့်အထိမ်းအမှတ်ဂုဏ်ပြုဖျော်ဖြေပွဲမှာလူငယ်တွေကိုအချိန်ကိုတန်ဖိုးထားပြီးအများအတွက်အလုံးလုံးဖို့ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကအဓိကထားပြောကြားခဲ့ပါတယ်။လူငယ်တွေအနေနဲ့မျှော်လင့်ချက်တွေကိုမစွန့်လွတ်ဘဲရည်မှန်းချက်တွေကိုထားဖို့ဒေါ်အောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်။ကျမတို့လူငယ်တွေအနေနဲ့ဘယ်တော့မှလည်းမျှော်လင့်ချက်ကိုမစွန့်လွတ်ပါနဲ့ကိုယ့်အတွက်မဟုတ်ရင်တောင်မှကိုယ့်နိုင်ငံအတွက်ကိုယ့်ပတ်ဝန်းကျင်အတွက်မျော်လင့်ချက်ဆိုတာဘယ်တော့မှမစွန့်လွတ်ကောင်းပါဘူးလူငယ်များဟာမျော်လင့်ချက်ကိုခိုင်ခိုင်မြဲမြဲစုပ်ကိုင်ထားပြီးတော့ဆက်ပြီးတော့ကိုလိုရမဲ့တာဝန်တွေကိုထမ်းဆောင်သွားမယ်ဆိုလို့ရှိရင်ကိုဘဝမှာလည်းအများကြီးကျေနပ်မှုရပါလိမ့်မယ်ဒါအပြင်လူငယ်တွေအနေနဲ့နိုင်ငံအတွက်ဘာလုပ်ပေးနိုင်လဲဆိုတာကိုစဉ်းစားပြီးကိုကိုကိုအရေးချင်းမြှင့်တင်ဖို့ကိုလည်းဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းခဲ့ပါတယ်ကျွန်တော်တို့လူငယ်များကိုယ့်ရဲ့တိုင်ငံအတွက်ကိုဘာလုပ်နိုင်လဲဆိုတာကိုတည်တည်ချာချာနည်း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 စဉ်းစားကြပါကိုဘာရနိုင်လဲဆိုတာမစဉ်းစားပါနဲ့ကိုဘာပေးနိုင်လဲဆိုတာစဉ်းစားပါဆိုတာခဏခဏကြားနေတဲ့စကားဆိုတော့အများလေးလေးနက်နက်မထားတော့ဘူးဒါပေမဲ့ဒါအင်တာမတ်လေးနက်တဲ့အဓိပ္ပာယ်ရှိပါတယ်ဒါကြောင့်ကိုဘာပေးဆက်နိုင်လဲဆိုတာကိုစဉ်းစားပါစဉ်းစားပြီးတော့ကိုပေးဆက်နိုင်အောင်လို့လည်းအရေးချင်းမြင့်တင်ဖို့ကြိုးစားကြပါဘလောက်ပဲလုတ်ပေးလုတ်ပေးခြင်းလုတ်ပေးခြင်းအရေးချင်းမရှိပဲနဲ့လုတ်ပေးလို့မရပါဘူးဒါပေမဲ့ကိုယ့်အရေးချင်းကိုမြင့်တင်ပေးနိုင်တာနောက်ဆုံးကျတော့ကိုယ်တိုင်ပဲရှိပါတယ်ဘုကျုံအောင်ဆန်းထားခဲ့တဲ့အမွေဟာတနိုင်ငံလုံးအတွက်ဖြစ်တာကြောင့်သူ့ကိုဂုဏ်ပြုတဲ့အနေနဲ့အားလုံးကတာဝန်တွေကိုခွဲဝေယူကြဖို့ကိုလည်းတိုက်တွန်းခဲ့ပါတယ်ကျမကတော့ဖေဖေထားပစ်ခဲ့တဲ့အမွေနဲ့ကျေနပ်ပါတယ်ထားပစ်ခဲ့တဲ့အမွေဆိုတာပိုက်ဆံမဟုတ်ပေမဲ့လည်းစိတ်ဓာတ်အရာမှန်ကန်တဲ့သွန်သင်မှုအရာကျမတို့တံပိုးဖြတ်လို့မရပါဘူး။ဒါဒီထားရတဲ့အမွေတွေဆိုတာကျမတယောက်တည်းအတွက်လည်းမဟုတ်ပါဘူး။ကျမတို့မောင်နှမတွေအတွက်လည်းမဟုတ်ပါဘူး။ကျမတို့နိုင်ငံတနိုင်ငံလုံးအတွက်ဖြစ်ပါတယ်။ဒါကြောင့်မလို့ဖေဖေရဲ့အမွေတွေကိုအားလုံးတူညီစွာခွဲဝေပြီးတော့တာဝန်တွေကိုလည်းတူညီစွာ
คว้าเวอยู่จ้าวาลูกชิมาเนี่ยได้ตรงจิมาอารมณ์ฮะดาวเองก็ดาวเองกูท่านสั่งไปแล้วเซ็ตมีตัวเจนอาพีพี่เพื่อนเด็กนี่เดียวกูมวยนี่กูทักทักดันดันจิมบ้าจ้าวาลูกชิมาเนี่ยได้ตรงจิมาท่านพี่มีด้านดิโมคราซีพ่อเจ้าค่ะปีดูรุ่นเนี่ยแต่ตอนนี้พี่เดียวปีดูรุ่นเนี่ยตู่เล็ดด้วยบีเชี่ยกูสะดวายเองลูกเจเน่ป้าหนังกูยาวหน่อยไหมลูกเลยท้องสันสุจิกาพี่ออกไปบ้านเลยในปีออกมาจำบ้านเลยบ่เจ้าท้องสันเนี่ยที่อาบีมวยนี่จะกงยูพี่พี่บ่เอามาเลซี่คลับทีวายเนี่ยดูมีเจ้าใหญ่โมโมอนาคาหน่วยเวนตันตาเวนเนี่ยชิดตัวสาเลยอนุปยาเชนุยกาตีตเชนุยเนี่ยพี่พี่เกจ้าบ้านเลยขมยาอารฟีตเรนเอาโกโจตัวเต็มยาปีเกราบาชินอคุตคาอปัสเซนตอกจานิไรตินเซนนิเดแมมัตตาตาสกามยาซีเซนโกทุ่ลื่นปีมาบาตะบัดตวินผิดปอเกเรตเรนนิบออฉีกันบีอารฟีอภเฝดาโกโจมินทุงกาซีเซนตินเซตทาบาเรชินမင်္ဂလာပါခင်ဗျာ6ပွင့်ဆိုင်တွေ့ဆုံဆွေးနွေးရေးဟာကောင်းမွန်တဲ့နိုင်ငံရေးလုပ်ငန်းစဉ်ဖြစ်တဲ့အတွက်ကြိုးစားတဲ့အကြောင်းဒါပေမဲ့လို့အများလက်ခံတဲ့ကိုစားပြုတွေ့ဆုံဆွေးနွေးရေးဖြစ်ဖို့ဘယ်လိုဆောင်ရွက်စေလိုလဲဆိုတာကိုအကြောင်းပြန်ပေးစေလိုကြောင်းသမ္မတဦးသိန်းစိန်ကလွှတ်တော်ကိုဇန်နဝါရီလ19ရက်နေ့ကတဝန်လွာပေးပို့ပြောကြားလိုက်ပါတယ်အဲ့လိုတဝန်လွာပေးပို့ပြီး3ရက်မြောက်နေ့မှာပြည်ထောင်စုလွှတ်တော်နာကသူရဦးရွှေမန်းကဦးသိန်းစိန်ဦးဆောင်ပြီးတော့6ပွင့်ဆိုင်တွေ့ဆုံဆွေးနွေးအမြန်ဆုံးကျင်းပပေးဖို့ပြန်လည်တောင်းဆိုလိုက်ပါတယ်သမရတဝန်လာကိုတုံ့ပြန်အကြောင်းကြားတဲ့ဇန်နဝါရီလ22ရက်နေ့ကပြည်တော်စုလွှတ်တော်ရဲ့ပြန်ကြားချက်တဝန်လာမှာသူရဦးရွှေမန်းကအခုလိုပြောလိုက်တာဖြစ်ပါတယ်။ပထမအကြိမ်တွေ့ဆုံပြီးဆွေးနွေးပွဲမူပေါင်းအပါအဝင်ရှေ့လုပ်ငန်းစဉ်များဆွေးနွေးညှိနှိုင်းသတ်မှတ်နိုင်ရန်အတွက်နိုင်ငံတော်သမရဦးဆောင်သော6ဦးအဖွဲ့တွေ့ဆုံရေးကိုစောလင်စွာပြုလုပ်ရန်လိုအပ်ပါကြောင်းပြန်ကြားအပ်ပါသည်။အာဏာရကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတွေမှာအစိုးရအဖွဲ့နဲ့ပါတီကြားသဘောထားကွဲလွဲမှုတွေရှိနေတယ်ဆိုတာမဟုတ်မှန်ကြောင်းပါတီဒုက္ခရာဦးထေးဦးကပြောကြားလိုက်ပါတယ်။သမရဦးသိန်းစိန်နဲ့လွှတ်တော်နာယကသူရဦးရွှေမန်းကြားပါတီတွင်းအားပြိုင်မှုတွေကြီးထွားလာနေတယ်လို့ပြည်တွင်းသတင်းမီဒီယာတွေမှာရေးသားနေကြချင်းဇန်နဝါရီလ18ရက်နေ့ကကျင်းပတဲ့ပါတီဗဟိုကော်မတီအစည်းအဝေးပြီးသတင်းစာရှင်းလင်းပွဲမှာဦးထေးဦးကအခုလိုပြောလိုက်တာဖြစ်ပါတယ်။လွှတ်တော်ထဲမှာလည်းကျွန်တော်တို့ပဲပါတီထဲမှာလည်းကျွန်တော်တို့ပဲသို့တော်လည်းပါတီကြားတော့ပါတီတာဝန်ထမ်းဆောင်ပါပဲပါတီရဲ့ကိုမှပါတီရဲ့အခြေခံထားပြီးကျွန်တော်ဆောင်ရွက်မယ်လွတ်တော်ရဲ့ကြတော့လေလွတ်တော်တောင်းဝန်ထမ်းဆောင်ရမယ်သူလွတ်တော်ရဲ့လုပ်ငန်းအနေနဲ့သူထောင်းထမ်းဆောင်ရမယ်အစိုးရဘက်ကလည်းအုပ်ချုပ်ရေးအမြင်နဲ့သူပြောမှာပေါ့အဲ့ဒီအချိန်ကျရင်အမြင်နေမတူတဲ့အချိန်တွေကတော့ရံဖြစ်နေတယ်လို့ပြောတာဖြစ်နေတယ်ကျွန်တော်တို့ရံဖြစ်ဘူးကျွန်တော်တို့အချင်းချင်းလူတွေကမတည့်ဘူးလို့ပြောတဲ့ဥစ္စာတွေဖြစ်နိုင်ပါမလားနော်ဖြစ်နိုင်ပါမလားတည့်ပါလေဗျာညီမတမတော်အနေနဲ့တစ်ဖက်သားအာဏာသိမ်းမှာမဟုတ်ပေမဲ့လို့တိုင်းပြည်မှာအရေးပေါ်အခြေအနေကြီးညာရပြီဆိုရင်ငြိမ်ဝှက်ပြည်ပြားရေးအတွက်ဆောင်ရွက်ဖို့တုံ့ဆိုင်နေမှာမဟုတ်ဘူးလို့ကာဝေးဦးစည်းချုပ်ပေါ်ကြမှုကြီးမဲအောင်လိုက်ကပြောလိုက်ပါတယ်စင်ကာပူခြေဆိုင် Channel News Asia သတင်းဌာနနဲ့တွေ့ဆုံမေးမြန်းရမှာပေါ်ကြမှုကြီးမဲအောင်လိုက်ကအခုလိုပြောလိုက်တာဖြစ်ပါတယ်ကျွန်တော်တို့ဟိုမထိန်သိမ်းနိုင်မှုဆိုပြီးတော့မှကျွန်တော်တို့ကကြော်ပြီးလုပ်လို့မရဘလို့မောက်ထိန်းမြတော့ဆိုရင်တော့နိုင်ငံသမ္မတနေပြီးတော့မှဒီနေရာတော့ဟလာတက်ကနေဝင်မှုလို့တယ်တက်မလို့အကူကြီးဝင်မှုလို့တယ်ဆိုရင်တက်မလို့အကူကြီးနဲ့ဝင်ပြီးတော့ထိန်းပေးရမှာပေါ့အဲသူကအရေးပေါ်အခြေအနေကြီးညာလိမ့်မယ်အရေးပေါ်အခြေအနေကြီးညာတဲ့အခါမှာတက်ကတွေ့ရဥပဒေညီပဲလို့လို့ရမယ်ဟိုအဲ့လိုဥပဒေညီမလို့လို့ရှင်ကျွန်တော်ရင်ဆန်းမှာအများကြီးရှိတယ်တနိုင်ငံလုံးအပြစ်ခတ်ရစရေးသဘောတူစာချုပ်ကိုလာမယ့်ဖေဖော်ဝါရီလ12ရက်နေ့ပြည်တော်စုနေ့မှာတိုင်းရင်းသားလက်နက်ကိုင်ဒေါ်လာရေးအဖွဲ့အစည်းအားလုံးသဘောတူလက်မှတ်ထိုးဖို့မဖြစ်နိုင်သေးဘူးလို့ NCCD ဒုတိယကောင်ဆောင်ဗိုလ်ချုပ်ကွမ်ဘောကပြောလိုက်ပါတယ်မြန်မာငြိမ်းချမ်းရေးစင်တာ MPC ကတာဝန်ရှိသူတွေနဲ့ NCCD ကောင်ဆောင်တွေဇန်နဝါရီလ21ရက်နေ့ကတွေ့ဆုံပြီးကဲဒုတိယစေဦးစီးချုပ်လည်းဖြစ်တဲ့ဗိုလ်ချုပ်ကွန်ဘောကအခုလိုပြောလိုက်တာဖြစ်ပါတယ်12ရက်နေ့လက်မှတ်ထိုးမယ်လို့ဟိုအတိအကျပြောကြတာမရှိပါဘူးထိုးကျင်တယ်လို့ပြောတာပါထိုးကျင်တာတော့ဒီ February 12ရက်မဟုတ်ပါဘူးလွန်ခဲ့တဲ့နှစ်နှစ်လောက်ကတည်းကထိုးကျင်နေကြတာပါပဲဒါပေမဲ့ဟိုညှိနှိုင်းလို့မရတဲ့ခါမှာတော့ထိုးလို့မရဘူးပေါ့လေအဲ့တော့ဟိုဘယ်နေ့မှထိုးကျင်တယ်ဘယ်နေ့မှထိုးကျင်တယ်ဆိုတာကတော့စံတတွေဖြစ်ပါတယ်ထိုးကြမယ်ဆိုတဲ့သဘောမဟုတ်ပါဘူးမျိုးဆောင်ဥတွေကိုဝေဖန်ခဲ့ရတဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံကိုရောက်ရှိလာတဲ့ကုလသမဂ္ဂလူခွေအထူးကိုယ်စားလှယ်ရန်ဟီလီကိုပြည်ထောင်စာနဲ့နိုင်ပြီးတော့အမျိုးဘာသာသာနာစောင့်ရှောက်ရေးအဖွဲ့ခေါင်းဆောင်ဆရာတော်တစ်ပါးဖြစ်တဲ့မစိုးရင်တိုက်တဲ့ဆရာတော်ဦးရတာသူကဝေဖန်ပြောကြားလိုက်ပါတယ်ဇန်နဝါရီလ16ရက်နေ့ကရွှေရကုံဖရအရှိမုတ်ဆန္ဒပြဟောပြောပွဲမှာဦးရတာသူကအခုလိုပြောလိုက်တာဖြစ်ပါတယ်
ว่าเจ้ามาเรียนเตรียมยาแล้วเนี่ยลูกคุยเนี่ยมันยิ่งอู้สูบีโดไล่กันกว่านี้เนี่ยกองว่าอ๋อมีโอ้ก็มีโอ้บ้างละผู้ใดจะมาได้ไทยงงมาเยอะเดี๋ยวสูบีโก้ดูยี่ดูเขาดูเอาไว้ไม่ได้เนี่ยขมย่าจดดูไหนเงินด้วยเนี่ยมันงานสายก็เลยจะมาลูกคุยทุกคนเลยกูอู้ยาตัวก็มีโอ้ก็มีเลยบ่ช่วยหนึ่งสองการ์ดต้องนู่นนี่เนี่ยวิบันได้แค่แค่เลยบ่กูรู้ทำการลูกคุยสายมหาเมืองก็ที่ยังวันกันก็เลยไปเลยกูรู้ทำการทุกคนเลยบอกคุณรู้ยังยังจะแบบสก้าเบียสุราฮะแล้วว่าเล็กขนาดจะไม่ชิดรู้ที่ขนาดไหนไม่เลยไม่ชิดเลยจ้าอย่างนั้นก็บ้านไหนไหนไงกองทัพเลยนี่เนี่ยกูรู้ทำการกูจะเลยที่เอาบอกคุณรู้บอกกูได้แค่เบียสุราบ้าเว้ยมึงที่เอาบอกลูกสุราอารมณ์กูที่เล่นช่วงเช้าบอกได้ตอนเช้ากูรู้ทำการลูกคุยสายมหาเมืองยังยังทุกอย่างจะมาพบปะทำอะไรกันคุณรู้ว่าพ่อมาตาตาสกามยาสีเสียงเราบอกไหมครับจีซูน่าเซนจาตุอาลูจีซูจะมาเลยมาตาตาสกามยาสีเสียงมาเช่นแต่ท้องสังอากุเนี่ยมีมาในงานดิโมคราซีอตุนกูเปียงยีด้วยอเมริกาพอสังนั้นแม่เนี่ยห้องมหัศจรรย์กางเซนเนี่ยซึ่งนี่เป็นตะคุกอเมริกันปีอังสุวอชิงตันดีซีมีรามามันนี่ก็พิลูกเขียนมาเลยดีซึ่งนี่เป็นมาเชียงกงในงานยี่ติปันจังว่าเมษมาเอางะอุตส่าห์มีซึ่งนี่ก็ได้พิบาร์เลยอาร์เอฟไวโนดากูเข้ามาซูมิงาเต็มยาท้าวาเลยเช่นอเมริกันปีอังสุวอชิงตันดีซีมีรามาในงานก็ดิโมคราซีทงกามุกุนีเย่แอนนี่ดียงเจอมาမဆင်မအောင်ကမနေ့ကဟောပြောခဲ့တာဖြစ်ပါတယ် The drug laws especially targeted marriage between the Buddhist woman and non-Buddhist man and give the state control over the individual's life မဘာသာအဖွဲ့ကတင်သွင်းတဲ့မျိုးဆောင်ဥပဒေဟာလူတဦးချင်းစီရဲ့လွတ်လပ်ခွင့်ဖြစ်တဲ့ဗုဒ္ဓဘာသာအမျိုးသမီးနဲ့ဘာသာကြားအမျိုးသားလက်ထပ်တာကိုထိန်းချုပ်ဖို့ဖြစ်ပါတယ်ဒါအပြင်မဘာသာအဖွဲ့အနေနဲ့အမုန်းစကားတွေကိုကြဲကြဲပြန့်ပြန့်ပြောဆိုနေပြီးမဲ့အစိုးရအရာရှိတွေကိုယ်တိုင်ကမဘာသာဟာတကယ့်အမျိုးသားရေးကိုစောင့်ရှောက်တဲ့အဖွဲ့အစည်းအဖြစ်လူသိရှင်ကြားချီးကျူးနေတယ်လို့ပြောဆိုသွားတာဖြစ်ပါတယ်ဒါအပြင်မဆင်မအောင်ကနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့မြန်မာအစိုးရကိုပေးတဲ့အကူအညီတွေနဲ့ပတ်သက်လို့လည်းပြောပါတယ်You know, for example, like you trained for years for the police. နိုင်ငံရေးပြုပြင်ပြောင်းလဲခြင်းနဲ့စိတ်ဓာတ်ကသာအရေးကြီးဆုံးဖြစ်ပါတယ်။ဥပမာဥရောပသမဂ္ဂကမြန်မာနိုင်ငံလူအခွင့်ရေးအတွက်ရဲတပ်ဖွဲ့ဝင်တွေကိုတင်နန်းပေးနေတာနှစ်တွေအတော်ကြာနေပါပြီ။ဒါပေမဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုမရှိတဲ့အခါမှာသူတို့အနေနဲ့ဆက်ပြီးတပ်ဖြတ်နေတာပါပဲ။ဆက်လက်ပြီးမဆင်မအောင်ကအမေရိကန်နဲ့မြန်မာစစ်ပတ်ဆက်ဆံရေးနဲ့ပတ်သက်လို့လည်းသူ့အမြင်ကိုပြောပါတယ်အမေရိကန်ပြည်ထောင်စုအနေနဲ့မြန်မာတပ်မတော်နဲ့စစ်ပတ်ဆက်ဆံရေးဟာအလွန်အန္တရာယ်ကြီးတဲ့အကြောင်းအဓိကမြန်မာပြည်ကအရက်ဖက်ဆိုင်ရာအဖွဲ့အစည်းတွေအားကောင်းလာအောင်အကူအညီပေးခြင်းသာလည်းအဓိကအကြအကြောင်းပြောဆိုသွားတာပါဟောပြောဝဲမှာအခြေခံဥပဒေပြင်ဆင်ရေးတိုင်းရင်းသားအရေးနိုင်ငံသားအရေးစတာတွေကိုလည်းဟောပြောသွားပါတယ်။ဒီဆွေးနွေးပွဲကိုမြမအရေးစိတ်ဝင်စားသူတွေတက်ရောက်ဆွေးနွေးမေးမြန်းကြပါတယ်ခင်ဗျာ။ RFA ဖွဲ့သားကိုခမောင်စိုးမင်းတင်ပြပေးခဲ့တာပါရှင်။ရခိုင်ပြည်နယ်အတွင်းလွန်ခဲ့တဲ့2022ခုနှစ်ကဖြစ်ပွားခဲ့တဲ့ပြည်ပခန့်တွေကြောင့်ရန်နာထားခဲ့တဲ့စစ်တွေရေချမ်းမြင့်ရထားခရီးစဉ်ကိုဒီကနေ့စတင်ဖွင့်လှစ်လိုက်ပါတယ်။ RFA သတင်းတော့မက်ခင်ပြေစုံကတင်ပြထားပါတယ်ရှင်။ရခိုင်ပြည်နယ်စစ်တွေမြို့အတွင်းကစံပန်ကျော်လောက်သာဝေးတဲ့စစ်တွေရေချမ်းမြင့်ရထားခရီးစဉ်ကိုပြီးခဲ့တဲ့2022ခုနှစ်ကရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့ပြည်ပခန့်တွေကြောင့်ရန်နာခဲ့တာပါ။အဲ့ဒီရထားလမ်းမိုင်းကိုရခိုင်တိုင်းရင်းသားကျေးရွာတွေအပြင်မွတ်စလင်ကျေးရွာတွေကိုဖြတ်တန်းဖောက်လုပ်ထားတာဖြစ်ပါတယ်။ဒီလမ်းရောဆက်လို့ရတယ်တော့ဆက်နေဂျူမာအတွင်းမှာဒီကနေ့မှာဖြစ်ခဲ့တဲ့ဒီမှုတွေတော့ပြင်းပြီးတော့ကျွန်တော်တို့စစ်စုံဖြစ်တဲ့ဒီဆိုင်တော့ပဲခုကတော့တခိုင်ပြင်းတွင်းမှာဒီအေးချမ်းမှုတွေပြုတ်ရရှိလာဖြစ်တဲ့အတွက်ဒီနေ့တောင်းဆိုမှုတွေဒီလိုမျိုးလာရှိတဲ့ဒုက္ခတွေကိုလုပ်နေမှာဖြစ်ပါတယ်အဲတော့တစ်ခါကအပြုတော်ဖြစ်အောင်ပြုတယ်လို့ဆောင်တဲ့အချိန်မှာကလေးတို့ကိုလည်းရလက်ပြီးကောင်းတဲ့ကောင်းအောင်ကုသတဲ့ကုသတဲ့အောင်ဘာလို့ဆောက်ဆောက်ပြန်လို့အဲဒီကအားလုံးတောင်းရှိပါရဲ့လို့ကျွန်တော်ပ
其实还是可以这样子的。你这个，你这边啊，你，那个你那边啊，他到那边去呢，路子多路，他在这里呢，农村里，我那屋阿公里，伊就他伊，伊在这里，伊在这里，他那屋里啊，伢伊他不是在这里，就在这里。တဲ့အပြင်ရခိုင်ရှင်းဟောင်းယဉ်ကျေးမှုနယ်မြေ၃ခုဖြစ်တဲ့ဒညဝတီဝေသာလီမြောက်ဦးမြို့တွေကိုဖျက်ပြီးခရီးမိုင်300နီးပါးရှိတဲ့စစ်တွေအန်မင်းဘူးယထာလန်းကိုလည်းဖောက်လုပ်နေပါဗျ။ပြီးခဲ့တဲ့2010ခုနှစ်ကစတင်ဖောက်လုပ်နေတဲ့အဲ့ဒီယထာလန်းစီမံကိန်းကြောင့်ဒညဝတီဝေသာလီမြောက်ဦးစတဲ့ရှင်းဟောင်းစုံ၃ခုကရှင်းမြို့ရိုးတတိုင်းတွေအပါအဝင်ရှင်းဟောင်းအမွေနှစ်တွေပျက်စီးဆုံးရှုံးတာတွေရှိကြောင်းဒေသခံတွေကပြောပါဗျ။အဲ့ဒီစစ်တွေမင်းဘူးယထာလန်းစီမံကိန်းတွေကစစ်တွေမြောက်ဦးယထာလမ်းပိုင်းကိုဒေသခံတွေကကန့်ကွက်ခဲ့တာကြောင့်ရနာထားရပါဗျ။အဲ့ဒီယထာလမ်းပိုင်းကိုပြန်လည်ဖောက်လုပ်နိုင်ဖို့အတွက်ဒေသခံတွေနဲ့တွေ့ဆုံပြီးလမ်းကြောင်းပြောင်းလဲဖောက်လုပ်ဖို့အစီအစဉ်တွေကြောင်းလည်းယထာပို့ဆောင်ရေးဝန်ကြီးဌာနတာဝန်ရှိသူတွေကပြောပါဗျ။မြန်မာအန်စစ်ပြည်လမ်းပိုင်းဟာပြီးမှလည်းကုန်းနာမီပါ199မှာနေနာမရှိတဲ့အတွက်ဒီပြည်ကြီးလမ်းပိုင်းကိုဟာနားလည်ပြီးမှလည်းစီးရဲဒီလိုဆောင်ရွက်ရန်ကြံနေမိုင်မောဟာမိုင်မောပြန်လာတယ်ဒါဘီတော့ရှိပါသေးတယ်ဒါအပြင်ဆက်လက်ဖောက်လုပ်မယ့်ယထာလန်းတက်ကိုဒေသခံတွေအပြင်အစိုးရတာဝန်ရှိသူတွေရှီဟောင်းသုံးစစ်တနဌာနတာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးသွားမှာဖြစ်ကြောင်းလည်းပြည်ထောင်စုဝန်ကြီးကပြောပါတယ်ရှင်အခုဆက်ပြီးရှမ်းတိုင်းရင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးမှာပါရှမ်းပြည်အရှေ့ပိုင်းကမြို့နယ်တွေမှာရှမ်းတိုင်းရင်းသားဒီမိုကရေစီအဖွဲ့ချုပ်ရုံးခွဲတွေဖွင့်လှစ်တဲ့သတင်းရှမ်းစော်ကြီးဖောက်နေရာမှာရှမ်းယူနီကုတ်ဖောက်အစားထိုးအသုံးပြုမဲ့သတင်းနဲ့ရှမ်းပြည်လုံးဆိုင်ရာဗဟိုတန်ကနိုင်ကရုံးကိုပင်လုံမြို့မှာစောက်လုံနေတဲ့သတင်းတွေကိုမြန်မာဘာသာစာတန်းထုတ်ပြီးတင်ပြထားတာပါရှင်။နယ်လွန်ဇန်နဝါရီနေ့ပါတီဟိုဆือ SNLD ဟော့ထော့ကွန်မึงเปิดဖွယ်ล้มแผลละลายตีเนื้อจึงได้บอดออกเหมือนหนังเว้งตาคิเล็กมึงสัตว์มึงตนปุงบาแคมมึงยางมึงเผาะเก้งตุงเจียมเจไหนเหลือนั่นเลยหอบทบก้นเมืองเสซับแรงปลายังอันหลงปาติโฮซื้อปังเลือกตั้งปี2015ในปาติโฮซื้อดีเข้าแค่แข่งเลือกตั้งเสตีอันอยู่ในสภาหม่นเมเปิงเอาปึ้งเมืองเฮไหลปาติโฮซื้อยิบตื้อคอไหลใจปังหลงหับเปิงแปดเจเมืองตีอันก่อตั้งเมืองโฮมดวงเฟเดอร์เดียคัดเจอเฮไหลลองง้ำเย็นเฮจุ่มยิบกองกลางพร้อมใจกันลงลายมือก็ยื้อปัดปืนซึ่งเมืองเจมเจไหนผู้เข้าจมปาดีโฮซื้อปอดออกโค้งลาดว่า SNLD อันเตปึดลุ่มแผ่46ตียามเหลียวปึดลุ่มเยาว40ปลายก็ตีเมืองขังและเติ้งตาหรือก็ยาววันไหนฟอนยูนิโคดในเป็นฟอนอันถูกแม่นอันลุ่มฟ้ามักหมายไว้ในแลเจ้าคู่สู่ค้ำผู้ปืนแผ่ศาสนาเมืองสันร้อยผู้โค้งสร้างออกฟอนสอจีไตบอกลาดว่าเดี๋ยวฟอนยูนิโคดในแต้นต่างไรดีฟอนสอจีไตอันแพ้ตื่นสงเจอกันมาในเข้าตังเฮมจำสิบปีวันนี้หนังฮือเดคึงสร้างไรหนังยังอันมีนันก็เจ้าคู่ตึกซ้อนว่าเฮสงเจอฟอนอยู่นี่โคตรกันนำนำวันนี้เจ้าสราและสั่งฆ่าอ่อนโหนน้ำนาเปียเมก้นเมืองเว้งปางหลงเดก่อสร้างลุ่มเงางุนสังฆ่าจึงไต้ตีเงางุนบุกจมสังฆ่าจึงไต้วัดปิตกัดเว้งปางหลงจึงไต้ปอดจันเลือนจันวารีวันที่4วันเลือนกำมนเจ้าสราวีสารณะออนโหสังฆะจุ่มก่อประกาศวัดปิตกัดวัดมวยต่ออีกปอเมก้นเมืองสีจัดเฮ็ดปางป้อยตำวางหมักอุดเยาโตหลิงามลุ่มหลงเงางุนหมกจุ่มสังฆะจึงใต้ในเตก่อสร้าง3จันตั้งยาว54ทัดตั้งปอด45ทัดเตเสียงเงินหมอก2เฮงแสนเปียวันไหนဒီညအတွက် RFA ရုံမြင့်တန်ညာစီစဉ်နေလဲဒီမှာရင်ပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်။